ဒီနေ့ကျွန်တော်တို့ရဲ့ပရိဘော့ကိုတင်ပြပေးဖို့ရွေးချယ်ထားတာကတော့လူတွေအသုံးပြနေတဲ့ပရိဘော့ကတွေအိမ်အလှဆင်ပစ္စည်းတွေမှာတွေ့မြင်ရခဲ့လာတဲ့ဝါနဲ့ထုတ်လုပ်တဲ့ပစ္စည်းတွေအကြောင်းပဲဖြစ်ပါတယ်။ကိုယ်တိုင်ဝါပင်တွေကိုသဘောကျလို့ခြံထဲမှာဝါပင်တွေစိုက်ပျိုးအလှဆင်ပြီးဝါနဲ့ပရိဘော့ကအလှဆင်ပစ္စည်းတွေကိုထုတ်လုပ်နေတာပါ။ဝါနေရာကမှာတွေ့နေကြတယ်ဆိုတော
ego ဖြစ်တဲ့ဒီလူတွေပြောကြတယ်ဆိုတော့သူတို့ကတော့ပူကြိုက်ကြကျွန်တော်ဒီပမာပြည်လူကဟိုပေါ်မှားတဲ့လူတွေရှိပါတယ်နိုင်ငံသားတွေလည်းကျွန်တော်အများကြီးရောင်းရပါတယ်သူကဝါနဲ့ထုတ်လုပ်တဲ့ pre-boga တွေကိုထုတ်လုပ်လာတာ10နှစ်ကျော်ခဲ့ပါပြီဝါနဲ့ထုတ်လုပ်တဲ့ပစ္စည်းတွေကပိုကျလွယ်တယ်လို့လူသိများပါတယ်သူစီကထုတ်လုပ်တဲ့ပစ္စည်းတွေမှာပိုမကျအောင်ကြာရှည်ခံအောင်မီယိုဖလာနီကိုသုံးတယ်လို့ခင်မီနီးပညာတွေနဲ့ပိုတက်တာတွေလည်းလှုပ်ဆောင်ရတယ်လို့ပြောပြပါတယ်သူရဲ့ထုတ်ကုန်တစ်မျိုးဖြစ်တဲ့ဇပွဲတစ်လုံးကိုကြည့်မယ်ဆိုရင်ဝါမဟုတ်တဲ့တခြားပစ္စည်းတွေကဆယ်ရာခိုင်နှုန်းဝန်းကျင်လောက်တော့ပါဝင်တယ်လို့ရှင်းပြပါတယ်တန်ဆိုရတဲ့ဒီဟာကြီးခင်ဗျကြီးလို့ခေါ်ပါဗျတန်ဟာကြာလာရင်တန်ကြီးတက်လာမယ်တန်ကြီးတက်လာပြီးရင်ဒီတန်ကြီးအသားကပဲဒီအချောင်းလျက်ဒါချိန်ပေါ့နော်ဒီချိန်ကိုစားသွားမယ်ပြီးရင်ဒါချောင်းမျိုးထွက်သွားမှာပေါ့အဲ့တော့ဒီဟာလေးကိုအဲ့လားဝယ်ယူတဲ့ customer အနေနဲ့ကဘာပြောပဲသူ10နှစ်15နှစ်တော့တူတွဲခံစီနေတယ်လေပုံမှန်ဆိုကျွန်တော်တို့ဒါနှစ်20 30အိမ်ထဲမှာထိုင်တော့ဘာမှဖြစ်လာဘူးလို့ကျွန်တော်တို့ယူဆပါတယ်အဲ့တော့ဒါကတော့ကျွန်တော်ကြီးသုံးတာပေါ့နော် quality ကောင်းကောင်းလေးသုံးရပြင်သူ့အတွက်လည်းကောင်းတယ်ကိုယ့်အတွက်လည်းကောင်းတယ်နှုတ်နှစ်ဖက်ပါပဲသူရဲ့နောက်ထပ်ထွက်ကုန်တစ်မျိုးကတော့ဝါလင်ဘတ်ပါဒီဝါလင်ဘတ်မှာဆိုရင်တန်အစားဝါဆုပ်ကိုသာအသုံးပြုထားတာဖြစ်ပါတယ်ဒီဝါလေးတွေတုံးထားတာပေါ့နော်ဒီဝါအရင်ပိုင်းကိုလည်းလိုအပ်တဲ့နေရာတုံးနေသူကတော့နည်းနည်းအပြားပိုင်းကြားတယ်ဗျာဒီအပေါက်လေးကိုဆောင်းနာကျွန်တော်ဖောက်တဲ့အဲ drill နဲ့ကျွန်တော်ဖောက်ထားတယ်ဖောက်ထားပြီးတဲ့အချိန်မှာအခုဒီဘက်ကကလေးတယောက်ကသူ detail ကိုထည့်မယ်ပြီးလို့ရှိရင်ဒါကို drill ထပ်ဖောက်မယ်ဝါဆိုလေးကိုရိုက်မယ်ပေါ့သူကအကုန်လုံးညီအောင်အတွက်တရားသုံးဘက်လုံးကိုသူဒီဘက်ကိုတစ်ဖက်ကိုသုံးခုစီသူရိုက်ထားတယ်အဲ့တော့သူကမြင်းမြင်းမြန်မြန်ရှိနေမယ်အဲ့ဒါပြီးတော့မှကျွန်တော်ဒီအောက်ဖက်မှာကျွန်တော်တစ်သားပေါ့လေလော်စဲတော့သူကကြာလဲခံဘူးဝါလုပ်ငန်းရှင်ဦးတင်ထွန်းဒီဟာသူထုတ်လုပ်တဲ့ပစ္စည်းတိုင်းမှာဒီဇိုင်းကိုပထမထားစဉ်းစားသလိုအရေးအသေးတက်လဲကြာရှည်အသုံးပြုနိုင်အောင်နီးလန့်တွေကိုစဉ်းစားပြီးထုတ်လုပ်တယ်လို့ပြောပြပါတယ်ဒါပေမဲ့ဦးတင်ထွန်းဒီရဲ့လုပ်ငန်းကအသေးစိတ်လုပ်ကိုင်ရတဲ့လုပ်ငန်းအမျိုးအစားဖြစ်တာကြောင့်ကြမ်းကြင်လှုပ်တာတွေနဲ့အခန်းကဏ္ဍကလည်းအရေးပါနေတယ်လို့ပြောပါတယ်လေရနဲ့ဈေးနှုန်းကနိုင်ငံတကာနဲ့ရှင်မဲ့ဆိုရင်တော့အဲကျွန်တော်တို့လိုအပ်ချက်တော့နည်းနည်းရှိနေတော့မယ်လို့ကျွန်တော်ပြောလို့ရပါတယ်။ဘာလို့ဆိုကျွန်တော်လူတွေကို training အများကြီးပေးရအောင်မယ်။ training လုပ်ဖို့ဆိုရလဲဝင်းရေးရလဲလိုတယ်။အဲ့တော့တို့လည်းအဲတို့အတွက်စာရေးတောက်ရေးအဆင်ပြေမယ်။ပြီးတော့မှသူကလွတ်လပ်လပ်ကြိုးစားတဲ့လူတယောက်ဖြစ်လာမယ်။အဲ့တော့ handicraft ဘိုင်းမှာတော့ကျွန်တော်ဘက်ကကြိုးစားဖို့လိုသေးတယ်ခင်ဗျ။ဝါပရီဘော့ကလုပ်ငန်းရှင်ဦးတင်ထွန်းဒီအနေနဲ့သူ့ရဲ့လုပ်ငန်းကနိုင်ငံခြားသားခီးတွေဝင်ရောက်မှုတိုးတက်လာတဲ့အပေါ်မှာအထိုင်းအလျောက်အဆင်ပြေလာတယ်လို့ပြောပါတယ်။အထူးသဖြင့်ဟိုတယ်တွေမှာမြန်မာ့ဘူးအမှုပညာအခမ်းကဏ္ဍကိုဧည့်သည်တွေကိုဆွဲဆောင်နိုင်ဖို့အတွက်ထည့်သွင်းစဉ်းစားရတဲ့ကြောင့်သူထုတ်လုပ်ထားတဲ့ပရီဘော့ကနဲ့အလှဆင်ပစ္စည်းတွေကိုမှာယူမှုကလည်းတိုးတက်လာတယ်လို့ဦးတင်ထွန်းဒီကဆိုပါတယ်။အဲစားလောက်ယုံတော့တောင်းမို့တင်းပေါ်လို့ဟိုအလုတ်မားကားကိုကျွန်တော်ပြီးနိုင်မယ်အဲကျွန်တော်တို့အတွက်လည်းနည်းနည်းပါးပါးလေးပို့မယ်ဒီသဘောလောက်ပါပဲဟိုကျွန်တော်ကလည်းအဓိကဝါသနာပါတယ်ဒီအားလေးတွေလုံနေရတာစိတ်ချမ်းသာတယ်ဆိုတော့သဘောရှိပါတယ်စီပွားရေးအရာတွက်ချေကြိုက်တဲ့လုပ်ငန်းတစ်ခုမဟုတ်ပေမဲ့ဝါသနာပါပြီးတွေ့ထွင်ရတာကိုသဘောကျတဲ့ဦးထွန်းထွန်းဒီကတော့သူ့ရဲ့ဝါနဲ့ပတ်သက်တဲ့ပြည်ပေါ်ကလုပ်ငန်းတွေကိုဆက်လက်စူးစမ်းလုပ်ကင်ပြီးနိုင်ငံတကာအနိတူဈေးကွက်တင်နိုင်အောင်လှုပ်ဆောင်သွားမယ်လို့ပြောပြခဲ့ပါတယ်